မင်္ဂလာပါဒီနေ့ကျမတို့အတူတကွခွန်အားယူဆင်ခြင်ပို့ရန်အတွက်ယူဆောင်လာတဲ့ကောင်းစဉ်လေးကတော့အခြားသူအတွက်ဆိုတဲ့ကောင်းစဉ်လေးပဲဖြစ်ပါတယ်ကျမတို့ဓမ္မရာဇဝင်တတိယဆောင်ထဲမှာရှောလမုန်မင်းကြီးရဲ့သားတရားစီရင်ခံပေါ့နော်ငယ်ငယ်တုန်းကကျမတို့မဟောတတာရဲ့သားတရားစီရင်ခံကိုလေ့လာခဲ့ရတဲ့အခါမှာဒါနဲ့ရှောလမုန်မင်းကြီးရဲ့သားတရားစီရင်ခံကအလားတူခြင်းတူပါတယ်မျိုးသမီးနှစ်ယောက်ဟာတယောက်နဲ့တယောက်သုံးရက်ပဲချားပြီးတော့မှตาဝေဖွာခဲ့ဝေဖွာပြီးတဲ့အခါမှာတယောက်ကသူ့ရဲ့သားလေးကိုဖိမိပြီးတော့မှဒေသွားတယ်အဲ့တော့ဟိုတယောက်အိပ်ပျော်နေတဲ့အချိန်မှာသူ့ရဲ့ဒေသွားတဲ့ကလေးလေးနဲ့အဲ့ဒီသားလေးကိုသွားပြီးတော့မှအသက်ရှင်နေတဲ့သားလေးကိုသွားပြီးတော့မှလဲတယ်အဲ့တော့လဲတဲ့အခါကျတော့ဒီအမျိုးသမီးကနိုးလာတဲ့အခါမှာသူ့ရင်ငွေထဲကကလေးကိုနို့တိုက်မင်းဆိုပြီးတော့မှကြည့်တဲ့အခါမှာသူ့ရဲ့ကလေးမဟုတ်ဘူးလို့သူကခံစားရအဲ့ဒီအတွက်ကြောင့်လဲရှောလမုန်ရဲ့ရှေ့ကိုရောက်သွားတယ်သူကလည်းသူ့သားဖြစ်တယ်ဟိုကလည်းအသက်ရှင်တာသူ့သားဖြစ်တယ်ဒီကလည်းအသက်ရှင်တာသူ့သားဖြစ်တယ်เนาะဒီလိုမျိုးငင်းဆန်ငင်းချခုန်ကြတဲ့အခါမှာရှောလမုန်မင်းကြီးကဘလို့အမိတ်ချတယ်လဲလို့ပြောတဲ့အခါမှာဓာတ်ကိုယူခဲ့လို့ပြောပါတယ်အသက်ရှင်သောသူငယ်ကိုခွဲ၍ထိုမိန်းမတို့အားတယောက်တည်းဝတ်စီပေးလောလို့ပြောပါလေ။အဲ့ဒီအခါမှာတကယ့်အသက်ရှင်နေတဲ့ကလေးရဲ့အမေဟာကလေးကိုတနာလို့နဲ့အတွက်ချောင်းမလို့အသက်ရှင်တဲ့ကလေးလေးကိုမတက်ပါနဲ့။အဲ့ဒီအမျိုးသမီးကိုပဲပေးလိုက်ပါလို့ပြောပါ။ဒါနဲ့ရှောလမုန်မင်းကြီးဟာဒီကလေးလေးကိုမတက်ခိုင်းတဲ့မိခင်ဟာတကယ်ပဲအသက်ရှင်တဲ့ကလေးလေးရဲ့အမေအစ်စ်ဖြစ်တယ်။တနည်းအားဖြင့်အသက်ရှင်တဲ့ကလေးလေးဟာဒီအမေရဲ့သားဖြစ်တယ်ဆိုတဲ့ဟောင်းကိုဆုံးဖြတ်ပေးခဲ့ပါတယ်။လောကမှာလူတွေဟာကိုယ့်အတွက်ပဲကိုယ်စဉ်းစားတဲ့အခါမှာကိုယ့်ရဲ့ရယူလို့ကိုယ့်ရဲ့အတ္တကိုယ့်အတွက်ကိုပဲစဉ်းစားတဲ့အခါမှာအခြားသူအတွက်စဉ်းစားပေးဖို့ရန်အတွက်ရက်ွက်တက်ကြပါလေ။ سما ရဲ့မိတ်ဆွေတယောက်ကတရက်ကဘာအကြောင်းကိုဖော်ပြလဲဆိုတဲ့အခါမှာရဝန္ဒာကမိတ်ဆွေတယောက်နဲ့စကားပြောတော့တဲ့။ကျမတို့အတိုင်းပြည်မှာဖြစ်ပျက်နေတဲ့အကြောင်းအရာတွေအားလုံးဟာသူတို့အတိုင်းပြည်မှာဖြစ်ခဲ့တာနဲ့80ရာခိုင်နှုန်းလောက်တူနေတယ်ဆိုပြီးတော့မှသူကပြောပါတယ်။သူနည်းတူစွာပဲကိုရီးယားနိုင်ငံကကျမတို့ကိုအများကြီးပဲကူညီထောက်ပံ့မှုတွေပြုတဲ့အခါမှာသူတို့ဟာကျမတို့ဖြတ်သန်းခဲ့ရတယ်လို့ဖြတ်သန်းခဲ့ရတယ်လို့ဆိုတာ။အဲ့တနည်းအားဖြင့်သူတို့ခံစားရတဲ့အရာဒီနေ့ကျမတို့ခံစားရတဲ့အရာဘာကိုမြင်ရတယ်လဲလို့ပြောတဲ့အခါမှာကိုယ့်ရဲ့ရယူမှုအတွက်သူတစ်ပါးအတွက်ကိုမစင်စားပေးနိုင်ဘဲအခြားသူကိုထဲမထွက်ပေးနိုင်ဘဲနဲ့ဖြစ်ရတယ်ဆိုတဲ့အရာလေးကိုဒီအကြောင်းတရားတော့နားလည်ရပါတယ်။ဒါကြောင့်နှုတ်ကပတ်တော်မြတ်အားဖြင့်ဆင်ခြင်ခွာယူဖို့ရန်အတွက်ဖိလိပ္ပိဩဝါဒစာအခန်းကြီးနှင့်အပိုင်ငယ်၄မှ၅ကိုဖတ်ချင်ပါတယ်။ကိုယ်အမှုအရာကိုသာမရှုမမှတ်ဘဲသူ့အမှုအရာကိုအချင်းချင်းရှုမှတ်ကြလော။ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုတင်တော်၌လည်းရှိစေကြလော။အဲ့ဒီကျမ်းစကားလေးကကျမတို့လည်းယဉ်နေပြီးသားကျမ်းစကားလေးဖြစ်တယ်လို့ဒီနေ့ကျမတို့ကိုတွင်တင်နေတဲ့ကျမ်းစကားလေးဖြစ်တယ်ဆိုတဲ့အရာကိုနားလည်ရပါအဲ့တော့ပထမဆုံးတစ်ချက်ဖြစ်တဲ့ကိုယ့်အမှုအရာကိုမရှုမမှတ်ဘဲသူ့အမှုအရာကိုအချင်းချင်းရှုမှတ်ပါလို့ပြောတဲ့အခါမှာခုနကကျမတို့စဉ်းစားခဲ့တဲ့အတိုင်းတခြားသူအတွက်ဦးစားပေးစဉ်းစားဖို့တခြားသူအတွက်လှုပ်ဆောင်ပေးဖို့ဆိုတဲ့ဟာလေးကိုတောင်းဆိုထားတာဖြစ်ပါတယ်။ဘာကြောင့်လဲ?လူသည်ရေပူရအဖြစ်ကိုယ့်အတွက်ကိုပဲစဉ်းစားတကြကိုယ့်အတွက်ကိုအရင်ဆုံးစဉ်းစားမယ်ပိုပြီးတဲ့အခါမှာကိုယ့်နဲ့အနီးဆက်ဆုံးဖြစ်တဲ့ကိုယ့်ရဲ့မိသားစုကောင်းချိုးကိုယ့်ရဲ့အသင်းဖွဲ့ကောင်းချိုးဒီအတွက်စဉ်းစားမယ်ပေါ့နော်အဲ့တော့အဓိကတော့ကိုယ့်အတွက်ဦးစားပေးပြီးတော့မှစဉ်းစားတတ်ကြရေးဆိုတာတွေ့ရဘသူတေငတေမာရင်ပြီးရောဆိုတာကဒီကျမ်းစကားလေးရဲ့ဆက်ကျင်ဘက်အကြောင်းအရာဖြစ်ပါတယ်သူများရဲ့ပခုံးပေါ်ကနင်းပြီးတော့မှတက်သွားတယ်ခေါင်းပုံဖြတ်တယ်ဒီအမှုရာတွေဟာသူတစ်ပါးအတွက်မစဉ်းစားဘဲကိုယ့်အတွက်စဉ်းစားလို့ဖြစ်ပေါ်လာတာ
ဖြစ်ပါကျမတို့လူမှုဝန်ကျင်မှာရှိတဲ့လူကုန်ကူးမှုတွေကလေးအလုပ်သမားကိစ္စတွေလောက်ခနဲ့လစာမငြိမ်မြမှုတွေအဲ့ဒါကြောင့်ဖြစ်ပေါ်လာတဲ့အလုပ်ရှင်အလုပ်သမားပြဿနာတွေအဲ့ဒါတွေအားလုံးကိုကြည့်တဲ့အခါမှာကိုယ့်အတွက်ပဲစဉ်းစားပြီးသူ့အမှုအရာကိုမရှိမှတ်တဲ့အတွက်ကြောင့်ကျမတို့ရဲ့လူမှုအတိုင်းဝိုင်းထဲမှာအငြိမ်းချမ်းမှုတွေမပျော်ရွှင်မှုတွေဖြစ်ရတယ်ဆိုတာကိုတွေ့ရပါတယ်ဒီနေ့ကျမတို့မြန်မာပြည်ကြီးကတော့ဒီဖြစ်ရပ်ကိုအဆိုးရွားဆုံးရင်ဆိုင်နေရတာဖြစ်ပါတယ်အဲ့တော့သူ့အမှုအရာကိုရှုမှတ်ပါယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌လည်းရှိစေကြလောလို့ပြောတဲ့အခါမှာသခင်ယေရှုကသူ့ရဲ့အတ္တတာကိုပြန်ပြီးတော့မှအစဉ်ချင်းကြည့်တဲ့အခါမှာကောင်းကင်ဘုံစည်းစိမ်ကိုဆွတ်လွတ်ပြီးတော့မှလူသားတွေအတွက်ဆင်းကြွလာတယ်အစေကံဂျုံရဲ့တထံကိုဆောင်ယူခဲ့ပြီးလူကဲ့သို့သောအဖြစ်၌ဖွားမြင်ခြင်းကိုခံနေတယ်နောက်ဆုံးလူသားကဲ့သို့အသေးခံခဲ့တဲ့အရှင်ဖြစ်တယ်လူသားတွေအတွက်ကြွဆင်းလာတယ်ကိုကိုကိုနှိတ်ချတယ်အဲ့တော့ဒီဖြစ်ရက်ထဲမှာကျမတို့ခွန်အားယူဖို့ရန်အချက်ကဘာလဲကျမတို့သင်ခန်းစာယူဖို့ရန်အချက်ကဘာလဲနှစ်ခုစဉ်းစားဖို့ရှိပါခွန်အားယူဖို့ရန်အတွက်အချက်ကတော့ဘာလဲလို့ပြောတဲ့အခါမှာသခင်ဖျားဟာလူတွေရဲ့လူအချက်ကိုအလေးထားတယ်ခဲလုပ်နေတယ်ကျမတို့ဓမ္မသခင်ထဲမှာ Death Jesus came ပေါ့နော်ယေရှုရှင်ကျင်လာပါသလားဆိုရဲဟာเนาะအဲ့တော့ယေရှုရှင်ဒီအမှုထား၏ဝန်းနေတော့ခါကျင်လာသည်အဲ့တော့ဆိုလိုတာကဘာလဲလို့ပြောတဲ့အခါမှာသခင်ဖျားကကျမတို့ကိုခဲလို့ကျမတို့ရဲ့အမှုအရာကိုရှုမှတ်တယ်ဒီအတွက်ကြောင့်လေလူစားတိကိုခံယူပြီးတော့မှလောကကိုဆင်းကြွပြီးတော့မှရွေးနုတ်ကယ်တင်ခဲ့တယ်ဆိုတဲ့အရာလေးကိုမြင်ရပါအဲ့တော့ဒီမှာကျမတို့ခွာယူဖို့ရန်အချက်ကပါလေလို့ပြောတဲ့အခါမှာဖျားသခင်သည်ကျမတို့ကိုအစဉ်တစ်ဖြင့်ကျမတို့ရဲ့အမှုအရာကိုရှုမှတ်ကျမတို့ဖြတ်တန်းနေရတဲ့အရာတွေကိုရှုမှတ်ကျမတို့အကျိုးကိုကြည့်တယ်ကျမတို့အတွက်ကိုစဉ်းစားပေးတယ်ဆိုတာကိုမြင်ရပါတယ်သင်္ကန်းစာယူဖို့ကတော့ပါလေလို့ပြောတဲ့အခါမှာအဲ့လိုသဘောထားမျိုးနဲ့ကျမတို့အသက်ရှင်တတ်ဖို့တင်ယူဖို့ရန်ဖြစ်ပါလေသူတစ်ပါးအတွက်သူတစ်ပါးဘက်ကအခြားသူအတွက်အခြားသူဘက်ကစဉ်းစားပေးပြီးတော့အသက်ရှင်ဖို့ဖြစ်တယ်ဆိုတာကိုပထမတစ်ချက်အနေနဲ့ဆင်ခြင်ခွာယူဖို့ဖြစ်ပါတယ်ဒုတိယကတော့ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့၌လည်းရှိစေချာလို့လို့ပြောတဲ့အခါမှာခုနကခင်ယေရှုခရစ်တော်ဘုရားဟာကျမတို့အတွက်နှိတ်ချစွာနဲ့လူစားတိကိုခံယူတယ်လို့ပြောတဲ့အခါမှာခင်ယေရှုထံပါကသူတပါအတွက်အသက်ရှင်ခြင်းနဲ့အတူ selfless humility ကိုကိုကြိုးမဖက်တဲ့နှိတ်ချစွာအသက်ရှင်ခြင်းကိုကျမတို့အတူယူပြီးတော့မှအသက်ရှင်ဖို့ရန်အတွက်ဖြစ်တယ်အဲ့ဒီစိတ်တော်ကိုကျမတို့စီမှာအထားရှိဖို့ရန်အတွက်ဖြစ်တယ်ဆိုတဲ့အရာလေးကိုမြင်ရပါအဲ့တော့ကိုကြိုးမဖက်တဲ့နှိတ်ချခြင်းလို့ပြောတဲ့အခါမှာသူ့နဲ့အဆက်ကျင်ဘက်ကတော့မာမာနဖြစ်ပါတယ်အဲ့တော့ကိုယ်ကြောင့်မဖက်တဲ့နှိမ့်ချခြင်းရှိတဲ့သူကတော့အခြားသူအတွက်စဉ်းစားပေးနိုင်ပြီးတော့မှမမာနရှိတဲ့သူကတော့အခြားသူအတွက်အသက်ရှင်နိုင်ဖို့စဉ်းစားပေးနိုင်ဖို့ခက်တယ်ဆိုတာကိုနားလေရပါတယ်အဲ့တော့နံပါတ်1တစ်ချက်အနေနဲ့မာနရှိတော်သူဒီတဲ့ကိုကိုကိုကာကွယ်ဖို့ရန်အတွက်သူ့ရဲ့မာနသူ့ရဲ့သိက္ခာသူ့ရဲ့ဩဇာသူ့ရဲ့ယာတုဒါတွေကိုကာကွယ်ဖို့ရန်အတွက်သူ့ရဲ့ပိုင်ဆိုင်မှုကိုကာကွယ်ဖို့ရန်အတွက်သူဒီလူတွေပုံမှာမှားရင်းစွာဆက်ဆံတတ်တယ်အလာယူတတ်တယ်ဆိုတဲ့အရာလေးကိုမြင်ရပါအဲ့ဒါကြောင့်ဒီလိုလူဟာတဲ့တနည်းဖြင့်ဒီလိုမာမာနရှိခြင်းဟာဘုရားသခင်ရဲ့ရှေ့မှာနှိတ်ချခြင်းမရှိတာနဲ့အတူတူပဲလို့ဆိုပါတယ်ဒုတိယကတော့မာမာနလို့ပြောတဲ့အခါမှာကိုကပို့ပြီးတော့မှတာတယ်ထင်လို့ကိုကပို့ပြီးတော့မှမြင့်မြတ်တယ်ထင်လို့အဲ့လိုခံယူတဲ့အတွက်ကြောင့်မလို့အခြားသူတွေပေါ်မှာခွဲခြားဆက်ဆံမှုပြုတယ် flat society အဆက်အတန်းပေါ်မှာမူတည်ပြီးတော့မှလူကိုတန်ဖိုးထားပြီးတော့မှအသက်ရှင်တဲ့အတိုင်းဝိုင်းကြီးဖြစ်လာတယ်နော်လူတယောက်ရဲ့အဆက်အတန်းသူ့မှာအဥ္စာပစ္စည်းဘယ်လောက်ချမ်းသာတယ်လဲဘယ်လိုရာထူးတွေရှိလဲဘာပညာတွေတက်တယ်လဲဘွဲပင်တစ်ခုရတယ်လဲပေါ့အဲ့တော့ဒါနဲ့သူ့ရဲ့တန်ဖိုးကိုတတ်မှတ်တယ်
set down quail. A dial, quail jarry. Now be a comma, a new down with me quail jarry. Erigama to say LGBT rego, quail jar, sesam. Gilureha. Lumu Taiwanma, nature in the chitam titan in the chitay satapim. Lu Taiwanga santare. Set them as she did. Inyata dedu. We are Jalu Maymas were a pound emma bay, she did. And I had them as she did LGBT Jalo Queja Sessa. Dilum you, no? Taga, go up, go down it, and be Roma. Mamana she did, Adilu. Tumiadra Guma sends up in a Tumiago, Nazin Sire, Queja Sessa, Julie. Now, so the dear checker of Ali, Lupure Kama. Any Mamana she did, ha. Do ye, ya do, do ye, osa, do ye, ni ya. Do ye, ya by gwin. Eddie, ya by gwin, sure, a jump yachin, need it, a chaturi boma, now you did. The nyapia do you need a haga? Do sent a bed at the bobby. Dangaya ya by gwin, I said, Dangaya ya do, Naya go net hanga ya den de ha. So be on my low sound chin. Chip be a nigin, ya you did it, a cardi and marry. Name a tight than a ha. Poor dream, how they hang around my loo you that day, Sure Hago, do ya? Oza Anna, acquaint ye yadu season. Oza, you see, ma savvy, no poor dream, how they yari gurama, loo you that day, Sure Haligo. Yabari. That's Amalu. Hago sent the other lay, look your ekama, do the other chin name. Yeshukrena she don't who say the ball of Yurikama, Nature of Yurikama, Gugam, Gunaga, Yure, Mamma Nasurane, Sanchin bet, Chipari, did the Borarigo. Arane, Sanchin bet the Borarigo, Chmaru and Nalongarema, Yotown, Biroma, to the Babu Queta, Sasanchin, Gomayate, Maya Taitago, Malu Yuchin. Gilomio tomorrow, attention boy had dread. Lores, Ure, Yalibu, not tomorrow. Yeshukrena she the Eddie said the Bogu, Jamaru Mashibo yan dread. Then you boy and today's Rehangu Nalia. Now so that they are check. And I got a bali, look your kama. Eddie, go to my pet and nature do say she do do. Yeshu crick get do do say the ball she do do. Then yapi a say the ball she champion a unity go de sound. See long in your mushide, look where see dread aha, low at chat cook today's rake, and we go now so the chin since our book. Chip by. A Russian boluka, di jang yari will pop yare come up. He'll be a thin or yet, need tago tomorrow, the diabo chip by. He'll be new ha, cosmopolitan polydan city, bono. Aro, the cosmopolitan city, chitte at Dredchamolo, do ma, she de a thin to a thin dari gale. Background new muga today, Sure Yaligu, do ya? A ludi solution, eh? A sugar, not to ga, young and are you da, do you? Today, no? But he, the trade, yaw, today. Not a cutterman over two candy, such out, yes, such out gun in Sakoma, do ya in Jumali, ya ro? Do the Jumali, the alkitalo, do that or creek, do you? Now, the car, any can you set out my beach and body logo, pan me tarry, town move. Any town mugaro, your man, you can like so ya, yam she. Your man, you. So, listen, I got background, new new gun. Lata. Hello, hello, Nia, ma'am. Now, can't she be Jim to the address? You don't know who yabu and red cut days, red young lady, do ya? At then, or Emma, grab down who ripped bares, red a town, tachi, mamma, do ya be made lule, see long in your poy and dread loo at the and eat tatty as she loo, shimboluga, see long in your mushi boy and dread hago down so tarries, red young lego, niaba. Rodu muyago, shuman made chatu dress since I be me. The out dread the yabo, to the barboma, say bowings are mugu, simmers are yachin, apin. Any knee up here, Danny, see long you, Nino Muku, this how my knees were a young lady, Niaba. Tomorrow, the native, Nama be do be daddy, see long in your swan, eh, yet the lana and gate, what? Yet the lana and gate. Dame, the Tengalama body till I lay look your come up, do you quay moody, she la the loop, we quays in a down lady lay, till I the damn you she. Ro, Daga the deed, how boy, and dread down the end, chit, no?
အဲ့တော့ကျမတခါတော့လေပြောဖို့ပါတယ်မြန်မာလူမျိုးတွေကတဲ့သွေးခွဲဖို့ရန်အတွက်လွယ်ကူတယ်ပေါ့လူရှင်တော်တယောက်ကစင်မော်ကနေပြီးတော့မှအဲလူရှင်တော်နှစ်ယောက်ရှိတယ်ဆိုရင်တယောက်ကစင်မော်တက်စင်မော်ကနေပြီးတော့မှဒီဘက်ချမ်းရောငါလူဟိုဘက်ချမ်းကနေလူလို့ပြောလိုက်တာနဲ့အောက်ကပြိသက်ကနှစ်ချမ်းကွဲသွားတယ်ဒါပေမဲ့ဒီနေ့ထိကျမတို့ပြည်သူလူထုကိုစည်းရုံးစေတဲ့အရာ unity ဖြစ်စေတဲ့အရာဘာလဲလို့ပြောတဲ့အခါမှာသူ့အမှုအရာရှိသူ့ရဲ့လိုအပ်ချက်ကိုစိတ်ဝင်စားတာဒီနေ့အဖြစ်တရားမျှတမှုကိုလိုချင်တဲ့နှလုံးသားတွေကိုစိတ်ဝင်စားတာအဲ့ဒီအတွက်ကြောင့်မလို့လေဒီအရာကိုရရှိဖို့ရအတွက်အားလုံးကကူညီပေးတယ်အဲ့တော့ဒီအရာအတွက်တိုက်ပွဲဝင်ရင်းနဲ့ဆုံးရှုံးသွားတဲ့အရာတွေကိုလည်းစာနာစိတ်နဲ့ပံ့ပိုးပေးတယ်ဒါကြောင့်မလို့ CDMA အတွက်ပေးလှူတာရှိမယ်သိဆုံးသွားတဲ့သူတွေရဲ့မိသားစုတွေကိုပေးလှူတာရှိမယ်တိုက်ပွဲဝင်နေတဲ့သူတွေကိုပံ့ပိုးပေးတာရှိမယ်စစ်ဘေးတံကိုခံစားနေရတဲ့သားသမီးတွေကိုကူညီမဆောင်တာမျိုးရှိမယ်ကိုတက်နိုင်တဲ့ဘက်ကနေအမျိုးမျိုးဝိုင်းဝန်းဖြည့်ဆည်းပေးကြတယ်အဲ့လိုသူ့အမှုရာကိုဦးစားပေးပြီးတော့မှလှုပ်ဆောင်တဲ့အခါကိုယ့်ဘက်ကစွန့်လွတ်ရတာတွေလည်းရှိပါကိုယ့်ရဲ့ပိုင်ဆိုင်မှုငွေကြေးဥစ္စာအချိန်စွမ်းအားတွေနောက်ဆုံးအသက်အထိเนาะဖန်ဆီးခံရတဲ့သူတွေရှိမယ်အသက်ပေးလိုက်ရတဲ့သူတွေရှိမယ်သူ့အမှုရာဖို့ရှုမှတ်ခြင်းအခြားသူအတွက်အသက်ရှင်ရခြင်းဆိုတာကလွယ်ကူတာတော့မဟုတ်ပါဘူးနေ့စဉ်ခွန်အားထဲမှာဘာကိုတွေ့ရသလဲလို့ပြောတဲ့အခါမှာဖတ်မိသလဲလို့ပြောတဲ့အခါမှာစမောကျွန်းကပေါ့နော်လူတွေကသူတို့ရဲ့ tradition သူတို့ရဲ့ culture ကတက်တူးတွေထိုးတာဒါပေမဲ့အဲ့ဒီကဘောလုံးအသင်းတစ်သင်းကဂျပန်မှာသွားကစားဖို့ရှိတဲ့အခါကျတော့ဂျပန်လူမျိုးတွေကတက်တူးထိုးခြင်းပုံမှာသူတို့ကအကောင်းမမြင်ဘူးအဲ့တော့သွားကစားတဲ့ဒီအားကစားအဖွဲ့ကအဲ့ဒါကိုသိတယ်ကျမတို့လည်းဖတ်မိပါလိမ့်နော်ပြီးတော့သူတို့ဟာအဲ့ဒီဂျပန်တွေကိုလေးစားတဲ့အနေနဲ့သူတို့ရဲ့ခန္ဓာကိုယ်မှာသူတို့ထိုးတာသူတို့ရပိုင်ခွင့်ပဲသူတို့ရဲ့ culture ပဲဆိုပေမဲ့ဂျပန်မှာသူတို့သွားတွေ့ရမယ့်အင်ရှင်ကိုသူတို့လေးစားသောအနေနဲ့ချစ်ကြည်ရေးအပြုအမူကိုပြတဲ့အနေနဲ့သူတို့ဟာအသားကအင်ကြီးနော်အသားရောင်လက်ရှိအသားကအင်ကြီးတွေဖုံးပြီးတော့မှလှုပ်ဆောင်ခဲ့တယ်အဲ့ဒါကအားဖြင့်ကိုလူတွေကိုမထိခိုက်မနာကျင်စေခြင်းဘူးဆိုတဲ့အခြားသူရဲ့စိတ်ခံစားချက်ကိုထည့်သွင်းပြီးတော့စဉ်းစားပေးခြင်းဖြင့်သူတို့ဟာဒီချစ်ကြည်ရေးကိုတည်ထောင်နိုင်ခဲ့တယ်ဆိုတဲ့အရာလေးကိုမြင်ရပါဒါကြောင့်ကျမတို့ဒီအခြားသူအတွက်လှုပ်ဆောင်ပေးတဲ့အခါမှာကျမတို့ရဲ့အခွင့်အရေးတွေဆွတ်လုပ်ပေးရတာလည်းရှိကောင်းရှိပါဘူး။ကျမတို့ရဲ့ပါဝင်မှုကိုအတိမပြုခြင်းမခံရတာလည်းရှိကောင်းရှိပါလိမ့်မယ်။သို့တော်လည်းနှုတ်ကပတ်တို့ကကိုယ်အမှုရာကိုသာမရှိမပေးနဲ့သူ့အမှုရာကိုအချင်းချင်းရှိမှကြောင့်ယေရှုခရစ်၌ရှိသောထိုစိတ်တော်ကိုသင်တို့နိုင်လည်းရှိစေချလောလို့ပြောတဲ့အခါမှာစူးစမ်းအားထုတ်ပြီးတော့အသက်ရှင်ဖို့ရန်ဖြစ်ပါလေ။နောက်ဆုံးအနေနဲ့ကျမဖတ်မိတဲ့စာသားလေးနဲ့အဆုံးသတ်ခြင်းအဆုံးမှာတော့အရေးကြီးတဲ့အရာသုံးချက်ပဲရှိပါတယ်ကိုတို့ဘယ်လောက်ထိစစ်ချင်းမြတ်တာကြားခဲ့သလဲဘယ်လောက်ထိနူးညံ့တိမ်မွေးစွာအသက်ရှင်ခဲ့သလဲဘယ်လောက်ထိဂုဏ်သိက္ခာရှိစွာချက်သိရှိစွာနဲ့ကိုယ့်အတွက်မဟုတ်တဲ့အရာတွေကိုဆော့လွတ်နိုင်ခဲ့သလဲဒါဒီသုံးချက်ကသာအဆုံးမှာအရေးကြီးတယ်အဲ့တော့ဒီအချက်သုံးချက်စလုံးကဘာကိုဥတည်ပြီးတော့သွားတယ်လို့ပြောတဲ့အခါအခြားသူကိုချစ်ခြင်းအခြားသူအတွက်အသက်ရှင်ခြင်းအခြားသူရဲ့အကျိုးကိုထောက်ရှုပြီးတော့မှမယူထိုက်တဲ့မယူထိုက်တဲ့ဟာတွေကိုမယူခြင်းဆိုတဲ့ဟာမျိုးကိုတွေ့ရပါတယ်ဒါကြောင့်မို့ဒီနေ့ချက်တော်ညီကိုမှမညာသခင်ဖျား၌ရှိသောထိုစိတ်တော်ကိုကျမတို့၌လေရှိဖို့ရန်အတွက်調査ကြပါစို့ကိုအမှုအရာကိုသာမရှုမမှတ်ပဲသူအမှုအရာကိုအချင်းချင်းရှုမှတ်ကြလို့အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ